မကွေးတိုင်းမြို့သိမ်းမြို့နယ်ပုတ်ချောင်းစိတောက်လေကနေရာကျော်ရေမြတဲ့အတွက်တောင်လူတွေအခက်အခဲဖြစ်နေကြပါတယ်။ဥဆော်ဖေးကသတင်းပေးပို့ထားပါတယ်ခင်ဗျာ။ဘုတ်ချောင်းဆယ်ကနေရေပေးဝင်နေတဲ့မြောင်းနှမြောင်းမှာအင်ဒိုကျွာဘက်ကပေးဝင်နေတဲ့ရေမြောင်းကကျိုးနေတဲ့အတွက်ရေတွေပုံမှန်တိုင်းရောက်မလာတော့ပဲတောင်သူတွေအခက်တွေ့နေကြတာပါ။ဒီစမှာအေကငါတော့တော့ပါတယ်။ခုအေက200လောက်ကမတော့ပဲဖြစ်နေတယ်။မအောင်မှုပေါ်လေနှစ်တိုင်းဒါကြောင့်မလို့ဒီမြောင်းကိုပြင်းပေးစေချင်တာပါ။ဆယ်နီးကလေတွေပဲပုံမှန်ရေရနေပြီးအဲ့ဒီလေတွေကပိုတဲ့ရေကိုတဆင့်ပြန်တောက်သုံးနေရတဲ့အတွက်အောင်ရေမရတော့ပဲတောင်သူတွေအနေနဲ့နှစ်စဉ်အရှုံးပေါ်နေခဲ့တယ်လို့ဆိုပါတယ်။ကျိုးတာကတော့9နှစ်လောက်ရှိသွားပြီ။ဒါမှမဟုတ်ဒီအကျိုးတာလည်းပြင်းပေးဖို့ဆိုတာလည်းဘုရင်တင်ပြတယ်များကျွန်တော်တို့တော့တောင်းတာပါမှမသိဘူးလေ။အဲ့တော့အခုတော့အကားလေးရေတရမအောင်နဲ့နှစ်နဲ့ရေလိုလိုလိုမရတော့ဒါတွေပြုပြင်ဖို့ပဲကျွန်တော်တို့ကလိုချင်တာ။ဆယ်မြောင်းပေါင်ကျိုးနေတာကိုတောင်သူတွေကဆယ်မြောင်းဝန်ထမ်းတွေကိုတင်ပြခဲ့ပေမဲ့ဆယ်နီးကပေတထောင်လောက်ကိုပဲတာဝန်ယူပြီးကြံပိုင်းကိုတော့ဒေသခံတောင်သူတွေရဲ့တာဝန်လို့ပြောဆိုခဲ့တယ်လို့ဆိုပါတယ်။အောင်းပြက်နေတာကိုကျမတို့ကတော့ပြင်ပေးစေချင်တယ်ပေါ့နော်။အဲ့ဒါကျမတို့ကဆယ်မြောင်းတာဝန်ခံတွေကိုပြောကြည့်တဲ့အခါကျတော့အရင်လောက်ပဲမြောင်းရင်လောက်ပဲဟိုကျွန်တော်တို့လည်းလိုက်ပြီးလုံနိုင်တယ်။ဒါပေမဲ့အဖျားတွေဒီလိုက်မလုံနိုင်ဆိုဒီတောင်သူတွေမှာပဲတာဝန်ရှိရလို့ပြောပါတယ်။ကျမတို့ကလည်းအဲ့သူတို့အခြေခံဒီရက်ကြီးလောက်မှာပဲပြောတယ်ဟိုဘယ်သူ့ကိုပြောရမှလည်းမသိဘူးပေါ့နော်။အဲ့ဒါအခုချိန်အထိပဲဒီလေရရေတောက်ဒီရမလေရရေမအောင်ဘူး။အဲ့ဒါကျမတို့ကဒီဆယ်မြောင်းဒီတမန်ပေါင်းရို့ဒီမြောင်းရို့ပြင်ပေးစေချင်တာကိုအားကြောင့်ကျွန်မတို့တမန်ကြီးသိစေချင်လို့အဲ့အထည်အောင်ကျွန်မတို့ကပြောရတာပါဆယ်မြောင်းဌာနကတာဝန်ရှိသူတွေထံကို DBB ကဆက်သွယ်မိတဲ့အခါကျိုးနေတဲ့နေရာကိုလက်တလုံးရေရအောင်တဲအိတ်တွေနဲ့ပိတ်ပြီးရေပေးမှဖြစ်တယ်လို့ပွင့်လင်းရာသီရောက်တဲ့အခါအကြီးစားပြင်ဆင်မှုတွေလုပ်သွားမယ်လို့ဆိုပါတယ်တောင်သူတွေကရေကုန်ပုံမှန်ပေးသွင်းနေရတာကြောင့်ရေပုံမှန်ရဖို့နဲ့ကျိုးနေတဲ့မြောင်းပေါင်းပြန်လည်ပြုပြင်ပေးဖို့လိုလားနေကြတာလည်းဖြစ်ပါတယ်ခင်ဗျာကျွန်တော်ဇော်ဖေပါ